ရှိပေတဲ့ဒေတာတွေမှာကုညီကယ်ဆယ်ရေးနဲ့ပြည်လဲထူထောင်ရေးလုပ်ငန်းတွေဆောင်ရွက်ဖို့စေတနာရှင်အလှူရှင်တွေကငွေကျပ်32ဘီလီယံကျော်ပေးအပ်လှူဒါန်းခဲ့ကြတယ်လို့သိရပါတယ်။မိုးသည်ထန်စွာရွာသွန်းခဲ့မှုကြောင့်ပြည်내နဲ့တိုင်းဒေသကြီး9ခုမှာရှိတဲ့မြို့နယ်54မြို့နယ်မှာရေကြီးရေလျှံမှုတွေဖြစ်ပွားခဲ့ကြောင်းစက်တဘာ21ရက်မနက်ပိုင်းအထိစာရင်းတွေအရလုံးဝပျက်စီးသွားတဲ့အဆောက်အဦပေါင်း2149လုံး၊တစ်စိတ်တစ်ပိုင်းပျက်စီးခဲ့တဲ့အဆောက်အဦပေါင်း3455လုံး၊ရေဝင်နစ်မြုပ်ခဲ့တဲ့အဆောက်အဦပေါင်း3,3623 လုံးစုစုပေါင်း3,41,628 လုံးနဲ့စာသင်ကျောင်းပေါင်း946ကျောင်းရေဝင်နစ်မြုပ်ပျက်စီးခဲ့တယ်လို့သိရပါတယ်။ဒါ့အပြင်လူဦးရေပေါင်း3,48,643 ဦးရေဘေးဒုက္ခရောက်ခဲ့ပြီး384ဦးသေဆုံးခဲ့ကနေပြည်တော်က164ဦး၊ကရင်ပြည်နယ်က5ဦး၊ပဲခူးတိုင်းဒေသကြီးက2ဦး၊မန္တလေးတိုင်းဒေသကြီးက134ဦး၊ရှမ်းပြည်နယ်က88ဦး၊အေရီတိုင်းဒေသကြီးက2ဦးဖြစ်ပြီးပျောက်ဆုံးနေသူ89ဦးရှိကြောင်းနဲ့ဘာသာရေးနဲ့ပတ်သက်ပြီး435ကျောင်းပျက်စီးခဲ့တယ်လို့သိရပါတယ်။ဒါ့အပြင်လန်ဒန်တောင်933ခုရေမျောပျက်စီးခဲ့ပြီးလျှက်စစ်မီတိုင်း2489ခုဆက်သွယ်ရေးတာဝါတိုင်း69ခုတရိษံတည်ဆုံးမှု3,4498 ကောင်စပါးဆိုင်ဧက9,35,461 ဧကပျက်စီးခဲ့တယ်လို့သိရပါတယ်။စက်တဘာ21ရက်ကနေပြည်တော်မြို့တော်ခမ်းမမှာကျင်းပပြုလုပ်တဲ့ရေဘေးဒဏ်သင့်ခဲ့ရတဲ့ဒေသတွေမှာကုညီကယ်ဆယ်ရေးနဲ့ပြည်လဲထူထောင်ရေးလုပ်ငန်းတွေဆောင်ရွက်ဖို့အတွက်စေတနာရှင်အလှူရှင်တွေကအလှူငွေတွေပေးရလှူဒန်းပွဲအခမ်းအနားမှာစုစုပေါင်းအလှူငွeကျပ် 32.2 ဘီလီယံကျော်ကိုလက်ခံရရှိခဲ့တယ်လို့သိရပါတယ်။